International Trading Company Limited ကထောက်လုပ်ဖြန့်ချိရဲ့ Blue Queen မှတ်တစိအမျိုးသမီးလာစင်သုံးလေးရဲ့ Air Ventilation System လေးကိုစမ်းသပ်ပြထားပေးရမှာဖြစ်ပါတယ်ရှင်။ရှင်နွေးထရရဲ့ခွက်အပေါ်မှာ Blue Queen လာစင်သုံးလေးကိုတင်လိုက်ပြီးတော့အပေါ်ကခွက်လို့တစ်လုံးနဲ့ရှင်နွေးငွေကိုဖမ်းယူထားမှာဖြစ်ပါတယ်ရှင်။ကဲ၍လေဝင်လေးထွက်မကောင်းတဲ့လားစင်သုံးနေနဲ့ဆိုလို့ရှိရင်ဒီအပေါ်အခွက်မှာပေါ့နော်ရှင်နှင်းငွေလေးတွေ့ရမှာမဟုတ်ပါဘူးရှင်ညီမတို့ရဲ့ Blue Queen လားစင်သုံးဟာလေဝင်လေးထွက်ကောင်းမွန်တာဖြစ်တဲ့အတွက်ကြောင့်အခုဆိုရင်ရင်နှင်းငွေလေးတွေ့ရမှာပဲဖြစ်ပါရဲ့ရှင်အခုစမ်းသပ်ပြတဲ့စမ်းသပ်ချက်ကလေဝင်လေးထွက်ကောင်းတဲ့အမျိုးသမီးလားစင်သုံးဖြစ်ကြောင်းကိုအလွယ်တကူသိရှိနိုင်တဲ့စမ်းသပ်မှုလေးပဲဖြစ်ပါရဲ့ရှင်ညီမတို့ Blue Queen မျိုးသမီးလာစင်သုံးလေးကလေဝင်လေးထွက်ကောင်းတဲ့အပြင်စုပ်ယုံမှုကကောင်းပြီး6သိမြင်